ဒီလောကမာတိကိုတင်ညာဘုံတို့ဖြင့်ပြေဆုံးတော်မူပါသောဒီဆိုရရှင်ဘုမဖာကျုပ်စီအရောပြာကြီးဗျာ။ယာပြီတော်အားခန္ဓာစီစဉ်များကိုဖတ်ကြားဆောက်ထားပြီဖြစ်ပါယံ။ခြေရောဆုံးဖတ်၍ယုတိစွာရှောက်ထားအပ်ပါသည်ဗျာ။သာသနာတော်နှင့်2524ခုနှစ်ဘောဇာတက်ခရစ် 2524ခုနှစ်ဇန်နဝါရီလ17ရက်ဘုရားဘုရားနာကျမ်းတွင်ကျင်းပသောအွန်လိုင်းသုဓမ္မသဘင်ခန်းစာ၏အခမ်းအနားအစီအစဉ်များပါဗျာ။ဒီလကိုမာရီကိုပညာဂုံတို့နှင့်ပြည့်စုံတော်မူပါသောဒီဇင်တော်ဘုရားကျောင်းဆရာအကြီး၏ ဒီမှာဘင်ကနာကိုအစီအစဉ်၅ရက်ဖြင့်ကျင်းပပူဇော်တော်ပါမည်ဗျာ။အစီအစဉ်နံပါတ်၁မောဒတမဟာပနာမတုံးကြီးပြုစုပူဇော်ခြင်းဖြင့်ခြေထောက်ရှင်ဘုမဖာကျုပ်ဆရာတော်ပြာကြီး၏အွန်လိုင်းသုဓမ္မတွင်ကနာကိုစတင်ဖွင့်လှစ်ခြင်းအစီအစဉ်နံပါတ်၂ခြေထောက်ရှင်ဘုမဖာကျုပ်ဆရာတော်ပြာကြီးမှနေပြည်တော်ကြောင်း တရားတော်များကိုဟောကြားရှင်းပြခြင်းအစီအစဉ်နံပါတ်၃ကျောင်းဝင်းလူရှင်မိသားစုမှဆရာတော်ဦးဇင်သားကြီးအားဓမ္မပူဇော်လူတော်ဝင်များစက္ကတ်လူရန်ခြင်းအစီအစဉ်နံပါတ်၄ခြေထောက်ရှင်ဘုမဖာကျုပ်ဆရာတော်ပြာကြီးမှလူရန်ဟုဆွဆူရုံးရေဆက်သွန်းအားပေးဝေခြင်းအစီအစဉ်နံပါတ်၅ ဘုရားသာသနာစီရင်တိတုတုတုံးကျင်ရေဆုံးစွာ၍ခြေထောက်ရှင်ဘုမဖာကျုပ်ဆရာတော်ပြာကြီး၏အွန်လိုင်းသုဓမ္မတွင်ခန္ဓာကိုအောင်မြင်စွာကြီးမြတ်ခြင်းတို့ဖြစ်ပါသည်ဗျာ။သို့ဖြစ်ပါ၍ခန္ဓာစီစဉ်နံပါတ်၁ရောဘောဓသမဟာပနာမတုံးကျင်ရေဆုံးစွာခြင်းဖြင့်ခြေထောက်ရှင် ဆလ၍အစီအစဉ်နံပါတ်၂ရာခြေထောက်ရှင်အမ
မဖာကျဆရာတော်ဘုရားကြီးပြန်ဘုရားကြီးတော်တို့အားနေမောရာဤနေမယောင်ကြောင့်ဘုရားတော်များကိုဟောကြားခြင်းဖြင့်ပြောမူပါယံဘုရားကြီးတော်ရှင်တော်ဆုံးဖတ်၍ယုတိလေးမြတ်စွာရှောက်ထားအပ်ပါသည်ဘုရားသာသနာတော်နှင့်2564နှစ်ကောဇာတကရ1382ခုနှစ်ပြာသူလာဆန်းတရ2021ခုနှစ်ဇန်နဝါရီလ23ရက်ပုထုနေ့နဖက်မိဘပြာအမှုထား၍နေပြီးတော့ဥတောင်းတံတော်တင်တင်ခိုင်တမီမကြည်လင်းလက်ထွန်မိသားစုစီတနန်းထက်ဆောက်လို့ရေကုမဏီမကြည်လင်းလက်ထွန်ဤ6နှစ်ပြည့်မွေးနေ့အမတ်တရားဓမ္မပူဇာအွန်လိုင်းဓမ္မသဘင်အခမ်းအနားဟောကြားအပ်တော်ပရဘဝတုအနှစ်ချုပ်အပိုင်းနှစ်တရားဒေသနာတော်လောကမှာဆုပ်ယုတ်ပျက်စီးသွားတဲ့ပုဂ္ဂိုလ်တွေဟာဘာကြောင့်ဆုပ်ယုတ်ပျက်စီးရသလဲဆိုတာနဲ့ပတ်သက်ပြီးလူတွေရဲ့ဆုပ်ယုတ်ပျက်စီးခြင်းရဲ့အကြောင်းတရားတွေနဲ့ပတ်သက်ပြီးနတ်တွေရဲ့မိ мян ချက်ကိုရသဗျာက၅မျိုးထီအောင်ဖြစ်ဆုံးပြီးတဲ့နောက်မှာမိလျောက်တဲ့နတ်သားကဒီမိကုန်းကိုပဲဆက်ပြီးတော့မေးတယ်အဖြစ်မျိုးမျိုးရသဗျာကဟောကြားဆုံးမှတယ်လောကမှာကြီးပွားတိုးတက်ကြောင်းဆိုတာလည်းတစ်ခုတည်းမဟုတ်ဘူးဆိုရပျက်စီးခြင်းအကြောင်းဆိုတာလည်းတခုတည်းမဟုတ်ဘူးချိပွတ်တွတ်ဖို့အကြောင်းတရားအများကြီးရှိတယ်ဆိုရပျက်စီးသွားတာလည်းအကြောင်းတရားတွေများစွာရှိတယ်အဲ့ဒီအကြောင်းတရားတွေကိုသူမေးတော့တော့မြတ်စွာဘုရားကဖြေမှာပဲဖြစ်တယ်ပေါ့အဲ့တော့ငါးမျိုးထီအောင်မြတ်စွာဘုရားဖြေပြီးတဲ့နောက်မှာဒီမိကုန်းကိုပဲဆက်မေးပြန်တယ်သတ္တမံဘဂဝါဘျူဟိကိမ္ပရာဘဝတော်မူခံရှင်တော်မြတ်ဖရာသတ္တမအကြောင်းတရား6ခုမြောက်အကြောင်းတရားကိုဟောပြပါအောင်နဲ့လောကမှာဆိုးရုပ်ပျက်စီးသွားတဲ့ပုဂ္ဂိုလ်တွေဟာဘာကြောင့်ဆိုးရုပ်ပျက်စီးသွားကြပါသလဲနောက်ထပ်အကြောင်းတစ်မျိုးရှိလို့ရှင်ရှင်းပြပါအောင်လို့ဆိုလိုတယ်အဲ့တော့ဒီမေခွန်းတွေကတေချာကြည့်ပဲဆိုရင်နတ်တွေကမေးတာနတ်တွေကမေးတဲ့မေခွန်းကရှင်ဘုံရဆန္ဒမေးတာလူတွေနဲ့ပို့ပြီးတော့သက်ဆိုင်တဲ့မေခွန်းတွေလို့သူတို့မှားအဲ့တော့နတ်ပြည်နဲ့လူပြည်နဲ့ဟာဘုံဌာနချင်းဆက်ဆက်နေသည့်အတွက်ကြောင့်စိတ်ဝိဇ္ဇာဝေယတွေကတော့လူပြည်မှာပုံများပုံရတယ်။နတ်တွေကလည်းလူတွေရဲ့မင်းတွေကပြောခဲ့တယ်လို့ပဲလူတွေကိုနတ်တွေကစိတ်ဝင်စားကြတယ်။ဘာလို့စိတ်ဝင်စားရအောင်ဆိုလူဘဝကုသိုလ်ကောင်းမှုပြုခဲ့မှနတ်ပြည်ရောက်တာဆိုတော့သူတို့နတ်ပြည်ရှေးကားဖို့အတွက်ဟာလူပြည်နဲ့ပတ်သက်နေတယ်။ဒါကြောင့်မို့လို့လူပြည်ကိုစိတ်ဝင်စားတယ်လို့ပြောလို့ရတယ်။လူတွေအချင်းပြက်ပြီးဆိုလို့ရှိရင်တော့နတ်ပြည်မှာနိုင်ဦးရီတွေရော့သွား။အပေပုံမှာသွားစီကားနေတယ်။တည်တဲ့လူတွေကနတ်ပြည်ရောက်တဲ့လူနဲလား။အဲ့တော့နတ်ပြည်ရဲ့စီးပွားကြီးပွားတိုးတက်မှုကလူတွေနဲ့ပတ်သက်နေတယ်။ဒါကြောင့်မို့လူပြည်ကိုစိတ်ဝင်စားတယ်လို့တွက်လို့ရတာပေါ့နော်။ဒ
လူပြေကြီးပွားမှာနတ်တွေရဲ့ကြီးပွားကြောင့်မှာဖြစ်တယ်အဲ့တော့ကြီးပွားမှုဆိုတဲ့အကြောင်းတရားတွေဟာကြီးပွားခြင်းဆွေရုပ်စင်ဆိုတဲ့အကြောင်းတရားတွေဟာတတ္တလောကကြီးတစ်ခုလုံးနဲ့သက်ဆိုင်တယ်လို့ဒီလိုမှတ်ဒါပေမဲ့လူလူတွေနတ်တွေလို့ဥတည်ပြောရတာကတော့ဘာကြောင့်လို့ဆိုရင်အသိဉာဏ်ရှိပြီးတော့အကောင်းဆုံးခွဲခြားသိနိုင်တာလူနဲ့နတ်ပဲလေလူနဲ့နတ်ဟာအကောင်းဆိုခွဲခြားပြီးတော့ကောင်းတာကိုလုပ်တယ်မကောင်းတာကိုရှောင်တယ်ဆိုတာ။ဟိုဒိဋ္ဌိံလောကကြတော့ဒီလိုသိနိုင်စွာမရှိကြဘူး။အပေဝင်ရောက်နေတဲ့တ ত্ত্ব ဝါတွေကသိနိုင်စွာမရှိကြဘူး။အသိဉာဏ်တွေကအာနေကြ။ဟိုလူရဲ့လူတွေကတော့ကောင်းတဲ့အဆူအကြောင်းကျိုးခွဲခြားသိနိုင်စွာရှိနေတယ်။ဒီကိုချင်းတရားတွေဟာလူတွေနဲ့ပတ်သက်တဲ့ကိုချင်းတရားတွေပဲ။ဒီကလူဘုံကိုတောင်းမလို့ကမ္မပုမိလို့ခေါ်တယ်လူဘုံကလမ်းဆောင်ကြီးမှရှိတယ်လမ်းဆောင်ဆိုတာ30ဘုံကိုသွားတဲ့နေရာမှာတော့အချက်ချာကြတဲ့နေရာကြီးလို့ပြော30ဘုံเนี่ยဘယ်ဘုံကိုသွားကြင်တယ်လဲလူပြေကလူတွေကအလုံးလမ်းပေါက်တယ်လူတွေလူဘုံဆိုတာ highway လမ်းမကြီးပေါ်မှာရှိတယ်လို့ပြောဟိုဒီဒီသွားနေတဲ့ဘယ်ဖြစ်သွားလို့ရအဝီစီသွားခြင်းလားရတယ်လူပြေမှာသိုးတယ်ဆိုရင်လည်းလူပြေကလူတွေကသိုးတယ်အဲ့တော့အပေပုံသွားခြင်းလည်းရတယ်တရိษံပုံသွားခြင်းလည်းရတယ်ပြိတ္တာပုံသွားတာလည်းရတယ်အသူရကဲပုံသွားခြင်းလည်းလူပြေကပဲသွားတာလမ်းနေရာအလုံးကရှိနေစတုမရိနတ်ပြေသွားမလားတောင်းလင်းသားနတ်ပြေသွားမလားရှာမတုတ်တိတာနိဗ္ဗာန်ရတိပြရဏိဝိတဝတ္တဝတိနှပြေသွားမလားသို့မဟုတ်ပြမဘုံ20ကိုသွားမလားဆိုအလုံးကလူပြေကသွားလို့ရတာလေအခုကိဗာနဲ့တူလို့ဆိုရင်ကဘာရရက်ကိုဟိုသွားနိုင်တဲ့နိုင်ငံလိုပဲအဲ့ဒီနိုင်ငံရောက်သွားလို့ရှိရင်တေချောင်းခီးနဲ့လိုက်မလားကောင်းကြောင်ခီးသွားမလားရေချောင်းခီးသွားမလားအချက်ချကြတော့အဲ့ဒီနိုင်ငံနေသွားခြင်းတဲ့နိုင်ငံကဘာကြီးတစ်ခုလုံးကိုပဲသွားတော့ရအလုံးဆက်သွယ်မှုတွေရှိနေတယ်ပုံကနေ့ခင်မှလည်းပဲတချို့နိုင်ငံတွေမှာလေချောင်းခီးကကိုင်ရဲ့ကြီးလို့ဖြစ်နေဘယ်နိုင်ငံသွားခြင်းသွားခြင်းရတယ်ဟောငွေကြေးတနာပေးဖို့ပဲရှိတယ်နော်ကိုပေးလိုက်လို့တခုတော့ရှိတာပေါ့ခုခေတ်တော့ဗီဇာဆိုတာလည်းလို့သေးတယ်ပေါ့ဗီဇာနဲ့ငွေကြေးတနာပြည့်စုံပြီဆိုလို့ရှင်တော့ပေးတော့တော့ရအဲ့ဒါလိုပဲလူပြည့်ကကဘာရရကိုသွားတဲ့ဌာနကြီးတခုဖြစ်နေတော့ဩသူ့အကြောင်းသိဖို့လူတွေကြည်ပွားတုတ်တထာကိုသိဖို့ဆွေးဥပျက်စီတာတွေကိုသိဖို့ဒါပဏ္ဍမရေးကြည့်လို့လူဘုံအဓိကချက်ချကြလို့ဒီပေကိုပေးတယ်လို့တွေ့တို့ရတယ်ပေါ့နော်အဲ့ဘုရားဆိုဘုရားဖြေထားတဲ့ထဲမှာ၅မျိုးဖြေပြီးပြီအခု၆ခုမြောက်မေကွန်းတစ်ခုကလည်းဒီမေကွန်းပဲမေကွန်းအတူတူပဲ၆ခုမြောက်အဖြေတစ်ခုကိုရချင်မြန်ဒါကြောင့်မို့သတ္တမံဘဂဝါဘျူဟိကိမ့်ပရဘဝတော်မူကအရှင်ပြ6ခုမြောက်ဆွေပျက်စီးခြင်းအကြောင်းတရားကိုရှင်ပြဟောပါအောင်။ဘာကြောင့်ဆွေပျက်စီးမှုဖြစ်ရပါသလဲဆို။မြတ်စွာဘုရားကလူများစုတွေကကြည့်ပြီးတော့လူတွေရဲ့အခြေအနေပျက်စီးနိုင်တဲ့အခြေအနေတခုကိုကြည့်ပြီးဟောတယ်အာဟောရံသောပဟုတဝိတောပုရိတောပါဟိရညောသဘောစနောပဟုတဝိတောဆိုတာဥစ္စာပစ္စည်းတွေအများကြီးရှိတယ်ချမ်းသာတယ်ပဟုတဆိုတာများစွာသောဝိတစည်းစိမ်ဥစ္စာတွေငွေကြေးတဲ့နာချမ်းသာတယ်လို့ပြောပုတဝိတောချမ်းသာတယ်ကြွယ်ဝတယ်အဲ့ဒီချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်တယောက်ဘုဟုတဝိတောပုရိတောတာဟိရညောတဲ့ငွေအဆန်ချမ်းသာတယ်
ပတ်စံတွေရှိတယ်ရွှေတွေရှိတယ်ငွေတွေရှိတယ်တဘောစနောသုံးဆောင်ပစ္စည်းတွေရှိတယ်အဲ့တော့ချမ်းသာတဲ့တေယုတ်ကိုအရင်ပြောလိုက်တာဒီလိုဟာဥစ္စာပစ္စည်းတွေပေါ်တယ်ငွေပေါ်တယ်အသုံးဆောင်ပစ္စည်းတွေပေါ်တယ်အဲ့လိုချမ်းသာတဲ့ပုဂ္ဂိုလ်တယောက်ဟာတဲ့နှမျောတွန့်တူလို့ဧကောဘုံစတိသာရုဏိကောင်းပွေဆိုတဲ့အာဟာရတွေကိုသူတယောက်တည်းစားတယ်သူမှမကြွေးဘူးလူလောကမှာသူ့ရဲ့ချမ်းသာကြွယ်ဝမှုဟာသူတယောက်အတွက်ပဲသူများအတွက်လုံးဝမရှိတဲ့လူနော်အဲ့ဒါလို့ကုတယောက်တည်းသာသုံးမယ်ဆိုတဲ့လူတယောက်ဟာပျက်စီးခြင်းကြောင့်ပဲတဲ့သူကကုပ္ပစီကိုသုံးတာဘာပျက်စီးစရာလဲလို့မေးကြရှင်ตัวมลุมตันเนาะตุปิสีเนี่ยตูก็เลยดีใต้นี่มาหมดอูดิเตยมาเว้ยทีนี้จะเตยต้อมเออเตยต้อมมาสรอกตูด้วยเลยบามาอโจมผิดกูจันแน่ลูกฤด้วยเลยอโจมผิดกูเออตุปิสีเนี่ยบาผิดกုံเนาะซวยอเลลืนเลยผิดชิมผิดตัวมั้ยอมวยกันดีก็อยู่ตัวแล้วผิดชิมผิดมั้ยต้ายปีก็ตึงไล่ถ่าแล้วผิดชิมผิดมั้ยตูยาสิผิดตัวมาတပြည့်စည်သွားတာပဲသူ့အတွက်လဲရှေ့မတိုးတက်နိုင်ဘူးဒီဘဝချမ်းသာနေပဲနောက်ဘဝကျဆင်းရဲမွဲတေပြီးကုန်းကတ်เสียအောင်မရှိအောင်ဖြစ်သွားနိုင်လူမမလှူတာလေမလှူတာကိုဝိသကအကြောင်းမရပါပြောတော့သူ့ရောက်ခမကြီးကိုကြည့်ပြီးဖရာဆွန်ရဲ့ဆွန်တော်ရနေတာကိုမြည်ရဲ့တန်းနဲ့ဆွန်ထားမလောက်ဘူးစားစရာတွေလည်းပွဲကြီးနဲ့ထွင်းစားအနာပဲစားစရာတွေရှေ့ရဲ့တန်းနဲ့မလှူဘဲနေတော့တပိတော့ယောက်ျားမကြီးကအဟောင်းစားနေတယ်မဖရားလည်းရှောက်တာအဲ့ဒါပဲကိုကအဟောင်းစားနေတယ်ဆိုတော့စိတ်ဆိုးတာအဟောင်းဆိုတာရင်ရင်ကြီးကြီးပြောလို့ရှိရင်မစင်ဆိုတဲ့အဓိပ္ပာယ်မျိုးရောက်သွားတာဟုတ်နော်အဲ့ဒီအဓိပ္ပာယ်ပြောတာမဟုတ်ဘူးသူပြောတာတပိတော့ယောက်ျားမကြီးကအသက်မလုပ်ဘူးဗျာအဟောင်းပဲစားနေတယ်ရှင်းကြည့်လိုက်တော့အတိတ်ဘဝရတဲ့ကုသိုလ်အဟောင်းကိုပဲစားတယ်နောက်ထပ်အသက်မလုပ်ဘူးဆိုအဲ့ဒီဒိဗေနဲ့ဝိသခပြောလိုက်တာအဲ့တော့အဲ့လိုလူပဲလူတယောက်ဟာကိုယ့်အတွက်ပဲကြည်တယ်ကိုယ်ပဲသုံးတယ်သူများမသုံးနောက်ဆုံးမသုံးတာကကိုယ်နဲ့အတူနေတဲ့မိသားစုပေါ်တော့မတရာတဲ့လူမျိုးထီအောင်ဖြစ်တတ်တယ်နော်ကိုယ်တယောက်ထက်သုံးတယ်ဆိုရဲဟာအဲ့လောက်ထီအောင်မတရာတာကိုယ့်မိသားစုတရာသေးရင်တော်သေးတယ်သူများတွေမလှူခြင်းနေပါအောင်ကိုမိသားစုတဲ့ကိုကြွေးနေရင်ကိုပဲဒါကုသိုလ်ရသေးတယ်ကြွေးတယ်ဆိုကိုကြွေးခွင့်ကိုပိုင်တဲ့ပစ္စည်းကိုသူများပေးတယ်ဆိုတာဒါသမင်ဆိုင်မယ်ကြွရလားသမင်တူတူဆိုင်အောင်တော့အဲ့သူ့ကိုအသာဟင်းလေးထည့်ပေးတယ်လို့ဒါလှူတာပဲလေဒါလည်းလှူတာဒါလည်းကုသိုလ်ရတယ်နော်ကိုယ်ရှော့စားတယ်သူဝါဝါသေးဆိုသူကြိုက်တယ်သူပဲပေးတယ်ကိုယ်ရှော့စားတယ်ဒါလည်းကုသိုလ်ဒါနကုသိုလ်ပဲဒါနကုသိုလ်ဆိုတာဘုံတီးလှူမှဒါနမဟုတ်ဘူးအဲ့ဒီလူလေးတွေရလဲအမှန်တမ်းထိရောက်တယ်နော်ကိုစားတယ်လို့သူလည်းစားပါသေးဆိုတာဒါမေတ္တာစေရနာလို့ခေါ်တယ်ကိုမိသားစုပဲဖြစ်ပါစေတချို့ကိုမိသားစုတဲမှတောင်းပါပဲဒါငါဟာနေနေမဆိုင်ဘူးဆိုပြီးတော့ကိုမိသားစုတော့မကြွေးခြင်းအဲ့လိုဖြစ်တတ်တဲ့လူတွေမှာသူစားတာမကြိုက်ဘူးကိုပဲတယောက်ထဲစားရင်လည်းလာနိုင်ဆွဲယူသွားတယ်ရှိကောင်းရှိလိမ့်မယ်အဲ့လိုမျိုးတွေရတယ်မြတ်စွာဘုရားလက်ထက်ကရှိခဲ့တာတခုပြောပြတက္ကရတီရာဇဂျူနာတက္ကရာဆိုရယ်ဏီကုံရွာကြီးမှာဂရေ80တောင်ချမ်းသာတဲ့အဲ့လူကြီးကဘီလီယနာဆိုတော့ခုခေတ်ခေါ်နဲ့ခေါ်မယ်ဆိုဘီလီယနာတယ်မကဘူး3ဘီလီယနာဖြစ်ဒါချမ်းသာတယ်အဲ့ချမ်းသာပြီးတော့သူဟာဘသူမှမတရာဘူးအိမ်သူအိမ်သားတွေလည်းမတရာဘူးသူတယောက်သူကိုသူတော်မတရာဘူးအဲ့လူကခက်တာကိုယ်ကိုမတရာဘူးဆိုတာဖြစ်နိုင်မှာမလားလို့ဆိုတာနှမျောတဲ့လူကရှိတယ်အဲ့ဒါမျိုးကိုတော့မတရာဘူးသူများအသာထားသူတော့မစားရက်ဘူးအဲ့ဒါကြတော့ဥပမာပါနဲ့ပြောတော့ဆိုရင်
ဘလူးဆောင်းတဲ့ရေကန်ဘလူးဆောင်းတဲ့ရေကန်ဟာဘသူမှမသုံးရအောင်လက်ကားပဲဒီရေတွေကခန်းသွားမှာပဲနောက်ဆုံးမှာအငွေးဖြစ်ပြီးကုန်းသွားမှာပဲဘသူမှလည်းမသုံးနိုင်ရအောင်အတုပစီရလည်းအဲ့တိုင်းပဲဘသူမှမသုံးမနဲ့လက်ကားနောက်ဆုံးမှာသူကလည်းထားခဲ့ရမယ်အလုံးအထားခဲ့ရမယ်ရစောရရဘလူးဆောင်းတဲ့ရေကန်လို့ပြောတာဘလူးဆောင်းတဲ့ရေကန်နဲ့ရေတွေဟာလက်ကားဖြစ်သွားအဲ့တော့ကိုတောင်မတရားတဲ့လူမျိုးဒါမစ္စရိယအလုံးကိုကြီးတဲ့ပုဂ္ဂိုလ်လို့ပြောတာမစ္စရိယအလုံးကိုကြီးတယ်အဲ့တော့အဲ့ဒီတောတထေးကြီးကကိုတောင်မတရားတနေ့ကျတော့ဘာအဖြစ်ပြက်နေချုံလို့ဆိုသူကတထေးဆိုတာတွေကနေ့စဉ်ဘယင်စီကိုသွားရတယ်ရှေခိစနစ်ရဘယင်စီသွားတဲ့ကဘယင်ကပြောစရာရှိတာတွေပြောမယ်ဖေကိုငွေကြေးတနာထောက်ပံ့စရာရှိတယ်ထောက်ပံ့ရတယ်ပေါ့သူတို့အခွန်ပေးစရာရှိတာပေးတယ်ဘယင်းစီကိုနေတိုင်းသွားကြရတယ်အဘယင်းစီသွားရင်ကနေသူလမ်းမှာဘာတွေ့လာတော့ဆိုလမ်းမေးမှာဆင်းရဲသားတယောက်ကမုန်းစီကြော်တွေစားနေတာသူမြင်လားမြင်တဲ့ကမုန်းစီကြော်စားကျင်တာသူစိတ်တယ်စားကျင်တာမှနည်းနည်းစားကျင်တာမဟုတ်အတော့ကိုစားကျင်တာအိမ်ရောက်လို့မုန်းစီကျော်စားကျင်တယ်လို့ပြောလို့ရှိရင်ဟိုလူကလည်းစားမယ်ဒီလူကလည်းစားမယ်ဆိုအိမ်ကလည်းလူတွေကလည်းအများကြီးဟိုသူကလည်းစားမယ်ငါကလည်းစားမယ်ဆိုရင်ဟာမုန်းစီကျော်လုံမယ်ဆိုရင်ခြုံနေလဲကုန်မယ်ပြားတယ်ပြားတို့တကားတို့လည်းကုန်မယ်ပစ္စံနေလဲကုန်မယ်ပေါ့ဟိုလူကစားကျင်ဒီလူကစားကျင်တယ်ဆိုအဲ့ဒါနဲ့ထုတ်မပြောဘဲနဲ့စားကျင်တဲ့စိတ်ကမပြောက်ဘူးတဲ့မပြောက်တော့ရက်တော်တော်ကြာသွားပြီလူထဲမှာလူတွေရဲ့သံသာဆိုတာတော်တော်ဟိုတည်းဖြစ်တယ်တခုခုတောင်းတနေတာဆိုလို့ရှင်သူကဒိဋ္ဌအတ္တမဖြည့်မချင်းစိတ်ထဲမှာတရားတာဖြစ်ဆွဲလန်းနေဆွဲလန်းနေတော့ရလေဒီစိတ်ပဲမနဲ့လေဒီစိတ်ပဲစားခြင်းနဲ့ဘယ်သူမှလည်းမပြောဘူးပတ်စံကုံမှလည်းကြောက်တယ်ဘလို့မှသူတထေးနေတယ်မုတ်စီကျော်တစ်ချက်ဘလောက်ကုံသူစားမယ်လို့ပြောလိုက်ရင်အလုံးဝိုင်းစားမှသူကြောက်တယ်အဲ့ဒါလို့ねအောက်ဤနေလိုက်တဲ့အခါကျတော့အောက်နဲ့ယောဂကလည်းသေးတာမဟုတ်ဘူးသူကတဖြည်းဖြည်းအေးရေးပြက်လာတော့တပိမ့်မိန်ဖြစ်လာတော့တထေးကတော့ကြီးကဘာယောဂဖြစ်တုံးဘာဖြစ်တုံးနဲ့မေးတော့သူ့ကဲခတ်ပြီးတော့တပိဟာတွေသူကမစားကျင်တော့ဘူးတပိဟာတွေလည်းစားလို့မရဘူးဒီမုန်းစီကြော်လေးပဲမဲ့နေတာဆိုမုန်းစီကြော်လည်းမစားရဘယ်လိုလဲရှင်မင်းကမြတ်စိတ်ဆိုးလို့လားစိတ်ညစ်နေတာလားဘာပြဿနာရှိလို့တော့ဆိုတော့ကောင်းရနေပါရှင့်အဲ့ဒါဖြင့်ဘာများစိတ်ထိုင်အလိုမကြတာဖြစ်ချင်တာရှိတော့ဘာစားကျင်လို့တော့စားမကောင်းဘူးဆိုရင်ဘာစားကျင်လို့တော့စားကျင်တာရှိလို့လားဆိုတော့ငြိမ်းနေတယ်မဖြစ်ဘူးအဲ့ကြတော့ဒါသိကြပြီဆိုပြီးမေးတဲ့အခါကျတော့မုန်းစီကျော်စားကျင်လို့လို့ဒီအောင်နှမျောတယ်နော်မုန်းစီကျော်စားရင်အမလေးရှင်တလောက်ချမ်းသာနေတဲ့မုန်းစီကျော်လေးတစ်ချက်ဘလောက်ကုန်မလိုက်တော့တမျိုးလုံးတဲ့ဒီကုန်းတရွာစလုံးစားလောက်အောင်သူလုံးမယ်လို့ပြောဟာတပည့်လူတွေအတွက်ဘာလို့မှာတော့သူတို့ဘာဒီလောက်ကိုင်းစားလိုက်ရင်ပေါ့အဲ့ဒါဆိုလဲရှင်အိမ်သားနေချင်းတွေအကုန်ကျွေးမယ်ဘယ်ဟာဘက်ဆန်ရှိချောင်းပြခြင်းလို့လားပေါ့ဘာလို့ကြွေးရမှာတော့သူများတွေဒါပြင်အိမ်သူအိမ်သားတွေအကုန်စားလောက်အောင်လုပ်မယ်ဆိုဘာလို့เสียလဲဒါပြင်ရှင်နဲ့ကျမနှစ်ယောက်ထဲစားလောက်အောင်လုပ်ပေးမယ်ဆိုမင်းအတွက်မလိုပါဘူးပေါ့နောက်ဆုံးသူတယောက်တည်းပဲကျန်တာအဲ့ဒါကြီးတော့ရက်လိုက်လျောလိုက်ရလိုက်လျောပြီးတော့ရိုးရိုးတော့မချက်ဘူးသူကအိန္ဒိယနိုင်ငံမှာကြေးလိုက်ပေါ်တိုက်ကြီးတွေကအမိုးပေါ်မှာဆလက်ပြင်းမိုးထားတဲ့တိုက်တွေကိုအဲ့ဒါတွေကိုပြတ်တက်လို့ခေါ်တာရှေ့ခေတ်ကခဏိခေတ်မှာလဲဗာရဏသီသွားကြည့်လိုက်လို့ရှိရင်ညဆိုရင်အမိုးပေါ်တိုက်ကြတာလူတွေက
သူ့မိုးတာမဟုတ်ဘူးအဲ့တော့ဘုံ90ရှိတဲ့အစစခုနှစ်ထပ်ကိုပြောတာအဲ့ခုနှစ်ထပ်အမိုးပေါ့တတိယရောကြီးကိုဘုန်းကြီးကြော်ကြော်ဖို့မုံမုံနေပြားတို့တကားတို့အဲ့ဒါတွေကိုယူပြီးတော့တဲအိုးတို့ဘာလို့ယူပြီးတော့အဲ့ဒါအမိုးပေါ်တက်တက်ပြီးတဲ့အခါအောက်ထပ်တကားတွေအကုန်လုံးသူကချက်ထိုးထားတယ်ဘယ်သူမှမလာခဲ့နဲ့ပေါ့အမိုးသူတို့တယောက်တည်းပေါ်တက်သွားအမိုးပေါ်မှာအဲ့ဒါဘုန်းကြီးကြော်ကြော်ဖို့မိတွေဘာတွေမှုေးပြီးတော့ဘုန်းကြီးကြော်ကြော်လိုက်တဲ့အချိန်မှာဘွားကလည်းရှမောက်ကလန်ကကောင်းငင်ကနေပြီးအဲ့ဒီအမိုးနာရောက်လာ။ဩဒါရီကြောက်လို့မှအမိုးပေါ်တက်ပြီးတော့ဘုန်းကြီးကြော်ကြော်ရတယ်ဆိုရောက်လာပြီဒီကိုယ်တော်ဆိုတော့မလှဘူးကိုယ်တော်ကိုယ်တော်တတ်နိုင်လို့ကောင်းငင်ဘုံလမ်းလျှောက်ပြတော့မလှဘူးဆိုတော့လမ်းလျှောက်ပြတယ်။တင်းလင်းခွေထိုင်ပြီးတော့မျောနေလည်းမလှဘူးကိုယ်တော်တယ်ရေခွေထိုင်ပြအမိုးပေါ်တက်လာလဲမလှဘူးဆိုတော့တက်ပြမိโกနဲ့တိုက်တောင်းကိုတော့မလှဘူးလို့ပြောရင်မိโกတွေနဲ့တိုက်တယ်မိနဲ့တိုက်ကြတော့သူမိလောက်မှကြောက်တယ်အဲ့ကြတော့မပြောဘူးရှမောက်ကလာတကူနဲ့ဖန်ဆင်းပြီးတော့လှုပ်တော့အဲ့ဒါကိုပဲရှင်မောကလန်ကလည်း तू ဖြစ်စေချင်တာတွေအကုန်ဖြစ်အောင်လုပ်တယ်မိโกဆိုလည်းမိโกတွေလုပ်ပြနောက်ဆုံးကြတော့ तू ဟာစားတာစားချင်နေပြီဒီကိုတော့လည်းမပြန်ဘူးတော့ကဲဒီကိုတော့မရတော့ဘူးကတ်နေတော့မှာပဲကဲမုံကလေးတစ်ချက်ကြော်ထားတာလေးကိုအဲ့ဒါလေးလှူလိုက်စမ်းကွာဆိုဘုံတစ်ချက်ယူတော့ကြော်ထားတဲ့မုံเนี่ยခွာလို့မရဘူးတော့အကုန်လုံးကတ်နေအကုန်လုံးလည်းမလှူချင်ဘူးသူကတစ်ချက်ဆိုတစ်ချက်ပဲလှူချင်တယ်အဲ့တော့တတိယတော့ရေခွာလို့မရဘူးလို့ပြောတော့သူကိုယ်တိုင်ဆွဲပြီးတော့ထားပြီးခွာမရဘူးနှစ်ယောက်ခွာကြမရကြမရတော့မုံလေးမုံတွေကကတ်နေတော့အဒီမှာဆွဲခွာရင်းရနဲ့ချွေးတွေဒီဒီကြလာပြီးတော့ကြာတော့စားရင်လည်းစိတ်လည်းကုန်းလာဒီကိုယ်တော့ကတ်နေတာရမှာမဟုတ်တော့ဘူးဆိုတော့အလုံးထီအောင်ကဆေးနေတဲ့မျိုးကရှိတယ်နော်ဒါစာပေတဲ့ကိုမှတ်တမ်းတင်ထားတာတော့ထီအောင်ကဆေးနေမာရောရှိမောက်ကလာကမုံစားရင်လိုကြွလာတာမဟုတ်ပါဘူးသူ့ကိုချွတ်ဖို့သူ့ရဲ့မစ္စရိယလို့ခေါ်တယ်ကိုသာသုံးမယ်ဆိုတဲ့စိတ်တကြည်ပြောင်းလဲတော့ကြွလာအဲ့တော့ကဲခွာမရရင်လည်းနောက်ထပ်အရှက်ကလေးသေးသေးလေးကြော်ပြီးတော့ပေးလိုက်ကွာလို့ပြန်အဲ့တော့မုံကလေးဟိုကခါတိုင်းတည်းနည်းနည်းလေးမှုတ်ဝဲလောက်တည်းခတ်ပြီးတော့ထည့်လိုက်တဲ့အခါကျတော့ဒဲဝန်ကြီးပြေးသွားတယ်အဲ့မုံကြီးချတော့ခါတိုင်းနဲ့ကြီးသွားတယ်မုံကြီးကအိုရကြီးတော့သူတတိယတော့ယူဆူတယ်မင်းကလက်ကြီးတာနေပါဘာငါထဲ့မယ်ငါဟောငါထဲ့မယ်ဆိုသူကတခါတည်းအဆက်ကလေးချထဲ့အဲ့မှာလဲရှဲနေဆိုအကြီးဖြစ်သွားသူဖြစ်ချင်တာတွေတခုမှမဖြစ်တဲ့အခါစိတ်တွေကညစ်လာစားခြင်းစိတ်တွေလဲကုံသွားတာနောက်ပိုင်းကြတော့အဲ့ဒီမှာသူတရှက်လူမဲ့ဆိုတဲ့စိတ်လေးကသူ့မှာပွင့်သွားတဲ့သဘောလေးပေါ့နော်သူဒုက္ခဒုက္ခရောက်လာတဲ့အခါကျတော့ကဲလှူလိုက်စမ်းမြန်မြန်အေးအောင်ဒီတရှက်ဆိုအဲ့ဒါလေးကသူ့ဘဝမှာပြောင်းလဲမှုလေးတစ်ခုပေါ့နော်အဲ့ဒီကနေပြီးတော့မရတဲ့အခါကျတောင်းလိုက်အရှင်မောကလန်ကိုကဲလှူလိုက်ကြဆိုစားမနေနဲ့တော့ဆိုပြီးတော့သူတို့လှုပ်တဲ့ဟာတွေအကုန်လုံးအဲ့ဒီမှာရှင်မောကလန်ကဒါနရဲ့အကျိုးတရားတွေကိုဟောပြောတယ်မရှိလို့မလူမလူလို့မရှိဘဝမှာမလူမတန်းတဲ့ပုဂ္ဂိုလ်တွေဟာဆင်းရဲဒုက္ခမျိုးစုံရောက်ရတယ်ဆိုတာ၄နဲ့ဌာနရဲ့အကျိုးကဘလို့ရှိတယ်ဆိုတာ၄ကိုခေါ်လိုက်တဲ့အခါကျတော့အဲကျတော့သူ့ရင်ထဲမှာနှမျောတွန့်တူတဲ့စိတ်တည်းဟာရှင်းပါသွားပြီးတော့လူမှုတမ်းမှုဘက်မှာစိတ်အားကျလာဘ
ဟောဆိုလူဆရာအကျိုးသိလာတဲ့အခါကျတော့သူလှူခြင်းတိတ်ဖြစ်လာတယ်ပေါ့နော်အဲ့လိုတရားတရားတွေဖြစ်လာတဲ့အခါကျတော့မရှိမောက်ကရဏဒါသူမလှူနဲ့ရှုစနာ45ရှုစနာဝေးတဲ့တောင်အထိမြို့မှာတန်ခါရီနဲ့စေရွန်เจ้าမှာမြတ်စွာဘုရားသရင်သုံးနေတယ်အဲ့ဒီသွားရအောင်ရရှိမြာ45ရှုစနာကြီးဒီရောဘယ်လိုလုပ်အချိန်မီရောက်မလို့အဲ့ဒါအတွက်မပူနဲ့ကဲလာမုံတောင်းထံတိုက်ပွားနေစင်တိုက်ပွားနေစင်စင်လိုက်တာနဲ့လှေကားရင်းနဲ့ရောက်ရောစေရွန်เจ้าပေါက်တော့တွေ့တောက်လျှောက်တွေ့သွားစေရွန်เจ้าနဲ့ဝင်သွားလိုက်အောင်ရှင်မောက်ကလန်ကမြေချောရှုပ်နေလို့ခေါ်တော့ဗောနော်နှစ်ခုကိုဆက်ပေးလိုက်45ယုဇနာခီးအဝေးကြီးကိုဆွဲကတ်လိုက်တာမြေချောရှုပ်နေလို့ခေါ်တော့ဗောနော်အဲ့လိုဆွဲကတ်လိုက်တဲ့အခါမှာစေရွန်ကျောင်းရောက်သွားပြီမုန်နိဗ္ဗာန်ရဲ့အိမ်မှာမနေ့ပိုင်းလူမြတ်စွာဘုရားတရားဟောတဲ့အခါမှာသူရှင်နေရသရာတရားတွေတက်လာပြီးနောက်ဆုံးမှာသူသရာတရားကောင်းတဲ့ပုဂ္ဂိုလ်ဖြစ်ရောက်သွားတယ်အဲ့လောက်နှမျောတဲ့ပုဂ္ဂိုလ်မျိုးလည်းပဲလောကမှာရှိသေးတယ်ဒါဘုရားလက်ထက်ကနော်အဲ့ဒီပုဂ္ဂိုလ်တော့နှမျောတာလည်းပဲအတိုင်းတာတွေကတယောက်နဲ့တယောက်တော့မတူဘူးပေါ့နော်တယောက်နဲ့တယောက်မတူအဲ့ဒါကြောင့်မြတ်စွာဘုရားကဒါကိုခေါ်တာဘဟုတဝေတောပုရိသောသဟိရိညောသဘောစနောငွေကြေးတနာတွေရွှေငွေတွေပစ္စည်းဥစ္စာတွေသုံးဆောင်တွေပေါများပြီးတော့တဲ့အစာကောင်းအတော့ကောင်းနေကိုကိုတယောက်ထဲစားမယ်ဆိုရင်ဒါနာကောင်းမလုံးသည့်အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်ဟာပျက်စီးသွားနိုင်တယ်ဒီဘဝမှာလည်းပဲလူတွေကနှမျောတဲ့လူဆိုရင်ပေါင်းသင်မလုံးကြဘူးရှုံမုံညတယ်အဲ့တော့ជីវတ်တည်းမှုမဖြစ်နိုင်ဘူးလို့မြတ်စွာဘုရားဒီအချက်ကိုဥတည်ပြီးတော့ဟောလိုက်တော့နတ်သားကနောက်တစ်ချက်သိခြင်းမြန်တယ်တတ္တမံဘဂဝါပြုဟိကိမ္ပရာဘဝတော်မူခံရှင်ပြားခုနှစ်ခုမြောက်ဘာကြောင့်ပျက်စီးရတယ်ဆုပ်ပျက်စီးခြင်းအကြောင်းလေးကိုအမေ့ရှိပါအောင်လို့ဆိုပျက်စပြားဟောတယ်ဇာတိထတ်တော်မာနထတ်တော်ဂုတ္တထတ်တော်စာယောနရောလူတွေမှာခက်တယ်ခက်ထမှုတွေရှိတယ်ဥပမာကိုယ်ကတထေးမျိုးဆိုလို့ရှိရင်ကြံတဲ့လူတွေဖက်မလုံချင်အဲ့ဒါဇာတိထထမျိုးထဲမှာကိုယ်ကရာထူးကြီးတဲ့အဲလူချမ်းသာရဲ့သားပဲဖြစ်စေရာထူးကြီးတဲ့လူရဲ့သားပဲဖြစ်စေကြံတဲ့လူတွေကိုဖက်မလုံမျိုးရိုးကိုအကြောင်းပြုပြီးတော့မာနကြီးတာဇာတိထထမာနထထဆိုတာတက်တက်ကိုကိုယ်ကိုဘယ်သူ့မှလူမထင်ဘူးဆိုတဲ့မမနာရီစိတ်ကြီးဝင်တာအဲ့ဒါလဲခက်ထမှုတကူနောက်ဂုတ္တထတာကိုယ့်ရဲ့အမျိုးຫນွယ်နဲ့ပတ်သက်ပြီးတော့လည်းခက်ထံအဲ့ဒီလိုခက်ထံပြီးတော့မလုပ်တတ်တော့ဆိုတင်ညာတိန်အတ္တိမာနေတီကိုယ့်ကိုထင်ကြီးလွန်းပြီးတော့သူများကိုတစ်ဖက်ကရှုတ်ချပြီးသားဖြစ်သွားကိုယ်မျိုးကိုထင်ကြီးလွန်းအားကြီးပြီးတော့တစ်ဖက်ကိုအထင်သေးလွန်းအားကြည့်ပြီးတော့သွားတဲ့အခါမှာမတူမတန်သဘောထားလာတယ်။ဒါမျိုးရှိတယ်နော်။ပဇံချမ်းသာတဲ့လူပဇံမရှိတဲ့လူနဲ့ဆိုရင်အမလေးဒါရဖက်လုံနေတယ်ဘယ်ဟာတွေလို့။နောက်အိမ်မခေါ်နဲ့ဆိုတာမျိုးရှိသေးတယ်နော်။ဘယ်ဟာတွေလို့။လမ်းမော်ဟာတွေလားအိမ်မခေါ်ခဲနဲ့။ကိုယ့်ကိုပဇံချမ်းသာလို့ရှိရင်လည်းပဇံချမ်းသာတဲ့ဟောအကြောင်းပြုပြီးတော့ကျန်တဲ့လူတွေကိုဖက်မလို့ချင်းအဲ့ဒီပုဂ္ဂိုလ်မျိုးဟာလေတဲ့တံပရာဘဝတော်မူခံဒါပျက်စီးဆုံးခြင်းရဲ့အကြောင်းတစ်ခုပဲလူလူချင်းတူတူပဲနော်ဟိုလူဖြစ်ဖက်မလို့ဒီလူဖြစ်ဖက်မလို့အဲ့ဒီလူမျိုးစိတ်မထားပါနဲ့ထားလို့ရှိရင်ပျက်စီးမယ်ဒါဖြင့်ဘသူပျက်စီးခဲ့တော့ဆိုတော့မြတ်စွာဘုရားလက်ထက်ကထင်ရှားတာကြီးကြည့်မယ်ဆိုလို့ရှိရင်
ဘာနာကြီးလွန်အကြီးလို့ပျက်စီးတာတော့မြတ်စွာဘုရားရဲ့အမျိုးတွေပဲတာဂဝိနေမာနာကြီးလို့ပျက်စီးတာကိုမနာကြောင့်ကိုပြန်တတ်တာသူတို့တာဂဝိမျိုးရိုးဟာပျက်စီးသွားလောက်ကုန်သွားလောက်ဖြစ်သွားအကုန်တတ်ခံရတယ်သူတို့တာဂဝိတစ်မျိုးလုံးလို့တတ်ခံရအဲ့ဒါနဲ့ရာဇဝင်ချိတ်ဆက်တယ်လေဗမာပြည်မှာအဲတာဂဝိနေဝိဒရူပဘေးနဲ့ပြေးလာပြီးဒီကောင်းကိုမျိုးပြတီးထောင်းနေဆိုရတဲ့ဓမ္မသမိုင်းကဆက်တာလေးရှိတယ်ဗမာပြည်ဘက်ကိုပြေးလာရတယ်ဆိုတော့ဒါလည်းဟုတ်နိုင်တာပဲလေမြေကျော်ချင်းကဆက်တယ်မြေကျော်ချင်းကဆက်တယ်နိဗ္ဗာန်နိုင်ငံသွားကြည့်ပါလားဒီကနေပြီးတော့ပဲသွားမလို့ဆိုရင်ပူတာဝိုးသွားပူတာဝိုးနေပြီးတော့ဟိုဘက်ကူးလိုက်လို့ရှိရင်ဟောနိဗ္ဗာန်ရောက်သွားတာပဲတိကြလားအဲဘုဒ္ဓဟိုဘက်မှာတိဘက်ရွာ3ရွာရှိတယ်ဗမာပြည်ထဲမှာတိဘက်ရွာတိဘက်တည်းဗမာလူမျိုးမဟုတ်ဘူးဒါပေမဲ့နိုင်ငံဗမာနိုင်ငံပဲဗမာနိုင်ငံထဲမှာတိဘက်လူမျိုးတွေနေတယ်ရွာ3ရွာရှိတယ်ဘုဒ္ဓဟိုရောက်ရင်မေးကြည့်ပါဟုတ်မဟုတ်အဲ့တော့ဘုဒ္ဓဟိုဆက်ဆက်နေတာအဲ့ဒီမှာနော်အဲ့ရွာတွေနဲ့ဆက်နေတာဟိုဘက်ကဗာနဲ့ဆက်တုံးဆိုအိန္ဒိယနိုင်ငံမှာအရုဏာချက်ပရဒေ့ရှ်ကြည့်နေနေဆက်တယ်အဲ့ဒါမှာအာဆန်တို့အရုဏချပရဒေရှ်တို့ဒါရီရှိတယ်လေအာတန်တို့ဘာလို့အဲ့ဒီကနေဆိုဒီပေါ်ရောက်သွားတာပဲလေဘူတန်တို့မာရီတောင်ရှေးတောင်အကြောင်းသွားနေတယ်ဆင်မလာတို့ဒါကြည့်လင်းဆိုတာအလွန်လှတဲ့နေရာလို့ပြောတယ်အဲ့ကုန်းမြေတွေနဲ့ဆက်သွားတယ်ဝါပြေပုဒ္ဒဟောအနေပြီးတော့စိတ်ဝင်စားရင်သွားကြည့်ပေါ့အဲ့ဒီအဲ့ဒီမှာတာခိဝင်တွေကဘလောက်မာနာကြီးတော့ဆိုသူတို့အမျိုးမှသူတို့မှမြင့်မြတ်တယ်ဉာဏ်တဲ့ပုဂ္ဂိုလ်တွေမမြင့်မြတ်ဘူးလို့ဖះအမျိုးတွေတော့ဒါတော်တော်မာနာကြီးတာအလွန်ကြောမာနာကြီးတာသူတို့ဘလောက်ထိအောင်ဆက်ဆံရေးရပြက်ပြားသွားအောင်ဆိုကောသရမင်းကြီးကတိုင်ကွေမင်းသမီးတယောက်ကိုတောင်းတာတိုင်ကွေမင်းသမီးစစ်စစ်မပေးချင်တော့ဘာလို့တော့ဆိုရင်နာဂမုံတာဆိုတာရုပ်ချောချောအိမ်မှာခိုင်းနေတဲ့ကျွတ်မမျိုးရိုးတဲ့အကျွတ်မျိုးရိုးတဲ့ကနာဂမုံတာဆိုတာချောချောလှလှလေးရှိတယ်အဲ့ချောချောလှလှလေးနဲ့မဟာနာမဆိုတဲ့တိုင်ကွေမင်းနဲ့ရထားတဲ့ကလေးမလေးကဝါဒဘခတိယအဖေကမင်းမျိုးတာဝင်မျိုးအမေကကျွမျိုးအိန္ဒိယမှာဆိုဒါဆိုးတယ်အဲ့ဒါလေခဏိတိရှိတယ်ခွဲခြားမှုတယ်အဲ့တော့အဖေကမင်းမျိုးအဲ့ဝါသဘခတ္တိယလေးကိုသူသမီးတော့ဟုတ်တယ်အမေဘက်ကတော့အဲ့ဒါမျိုးမရှိဘူးဘဝပြေမှာတော့ဓာရီသိပ်ပြီးတော့ဇာခွဲခြားတာသိပ်မရှိဘူးဖာကြီးတော့မင်းရဲ့ဇနီးကနာမတော်မေနုဆိုကြောက်ဝါလိမ့်မယ်သူကလည်းရတုပဲနိမင်းမျိုးမင်းနွယ်တွေကမဟုတ်တာတွေရှိတယ်ဘောပြေမှာအော်တိဟိုရင်မင်းတို့မင်းကြီးရဲ့ပြည်ပြားလည်းပဲရတုတယောက်ရှိတယ်ရတုတွေရှိတယ်မင်းမျိုးမင်းနွယ်တွေလည်းရှိတယ်မင်းမျိုးမင်းနွယ်မဟုတ်တာတွေလည်းရှိတယ်အတန်းဝင်နေကြတော့မျိုးရိုးတားလိုက်တဲ့အခါကျတော့အဲ့ဒီဝါသဘခတိယကိုကောသရမင်းကြီးကတောင်းလို့မှားတော့သူကဖះနဲ့အမျိုးတော်ကျင်လို့လောက်တာအဲ့ယင်းကြီးကလေတန်ဃာရီနဲ့ယင်းနှီးကျင်တာဖះမျိုးဆိုရင်ယင်းနှီးတယ်ပေါ့နော်အဲ့ဒါနဲ့သရိုသမီးတောင်းတာကိုမျိုးရိုးအစ်စ်ကိုမပေးဘဲနဲ့ဝါသဘခတ္တိယတချမ်းပဲကိုပေးလိုက်တယ် hybrid မဟုတ်တော့ရောနှွေးရောနှောနေတာကိုပေးလိုက်တယ်အဲ့တော့ဟိုကလည်းဘယင်းကြီးကပါတယ်သူတို့ကဒီဆက်ကိုသိအလေးပေးတဲ့ပုဂ္ဂိုလ်တွေတူတူမစားဘူးဆက်ချင်းဇက်နဲ့ရင်တူတူမစားဘူးမစားတော့အဲ့မဟာနာမမင်းနဲ့ထမင်းတူတူစားမှခေါ်ခဲ့ယူခဲ့လို့ဆိုပြီးတော့သူ့လူတွေကိုတိတ်တိတ်မှားလိုက်တာအဲ့ဒီမှားလိုက်တာကိုလေသူတို့ကသိတယ်သိတော့ထမင်းတူတူစားစေအောင်လုပ်ပြလိုက်သေးတယ်တေယုတ်ကဆောင်းလိုက်သေးတာနော်ကောသရမင်းကြီးစီကလာပြီးတော့သူတို့သမီးယူမဲ့နေကြပါလို့တုံးဆိုသမီးမွေးကြီးပြင်ပြီးတော့ဇက်တိုက်ထားတဲ့အတိုင်းမဟာနာမမင်းကြီးက
ထမင်းသားထမင်းဘွဲထိုင်ထိုင်ပြီးတော့သမီးလာထမင်းစားရအောင်ခေါ်လိုက်တယ်ဝါသဘခတိယကနာနာလာပြီးတော့ထိုင်တဲ့အချိန်လေးမှာလူတယောက်ကဝင်လာပြီးအရှင်မင်းကြီးဟောဒီမှာအရေးကြီးတဲ့စာဆိုပြီးစာလာပေးတာဘာမှမဟုတ်အဲ့ဒါစာတိုက်ထားရည်ကြီးတဲ့စာလို့လက်ထဲထည့်လိုက်တော့စာလေးကိုကြည့်ပြီးတော့ဟာဒါအခုလုံးမဖြစ်မဲ့ကဲသမီးစားနဲ့အဖေလှုပ်ရှားရှိတယ်သူဟောဘေးကလာကြည့်တဲ့လူတွေကဟုတ်တယ်သူထမင်းတပွဲတည်းမှာစားတယ်ဆိုပြီးတော့အဲ့ဒီလူနဲ့ဝါသဘခတိယကောသရမင်းကြီးစီရောက်သွားတာရောက်သွားတော့ဒါလေးတယောက်မွေးတယ်ဒါလေးတယောက်မွေးတဲ့အခါကျတော့နာမည်လာတောင်းတယ်မျိုးရိုးနာမည်တို့ချင်တာလူတဲ့အခါကျတော့နာမည်လာတောင်းတော့သူတို့ပြုံးစီပြုံးစီပေါ့ဝါသဘခတိယတော့အဆင့်မြင့်သွားပြီပေါ့အဲတော့တားမွေးတယ်ဆိုရင် तू ကဒီအမျိုးသမီးမွေးတာနဲ့သမီးမွေးတာနဲ့မတူဘူးတားမွေးတာဆိုရင်တော့ပို့ပြီးတော့တံမိုးထားကြတယ်သူတို့ကဘာကြောင့်လို့ဆိုရင်မျိုးဆက်မှာတားအကောင်းဆောင်တာကိုအဲကြောင့်မို့တားမွေးတယ်ဆိုရင်ပို့ပြီးတော့ဟုတ်တယ်အဲတော့ကောသရမင်းကြီးကတော့ဝါသဘခတိယကိုတော့မြှောက်စားတော့မှာပဲตาလေးမွေးထားတယ်ဆိုရှင်းနီးတယ်မြှောက်စားတယ်ရင်းနီးတယ်ဆိုတဲ့စကားလုံးကိုဝန်လဘလို့ပြောတာပါဠိလိုဝန်လဘတော့ဝါသဘခတိယတော့ဘုရင်ကြီးရဲ့ဝန်လဘရှင်းနီးသူတယောက်ဖြစ်တော့မှာပဲလို့ပြောလိုက်တဲ့စကားကိုလာတဲ့အမတ်ကနားခါထိုင်နိုင်လားမသိဘူးသူကဝိတ္တုပလို့နားလဲကြတော့အဲ့နာမည်လေးမှတ်သွားအဲ့ဒါနဲ့ဝိတ္တုပဖြစ်သွားအဲအဲ့ဒီမှာလည်းဘာမှမဖြစ်သေးဘူးဒီပြဿနာကတော့သူနဲ့ငြိမ်းသွားတယ်နောက်ဝိတ္တုပကအရွယ်ရောက်တော့သူဆွေတွေမျိုးတွေစီအလဲသွားတာအလဲသွားပြီးတော့သူ့ကိုမျိုးမစစ်ဘူးဆိုတဲ့အခါကျတော့သူ့ကိုရှေခိုးမဲ့လူတယောက်မှမရှိဘူးသူရချီးတဲ့ပုံကိုယ်လေးကြီးပဲဒါကမင်းဦးလေးတော်တဲ့ဒါဘာညာနဲ့အဲ့လိုပေါ့သူကကြီးပဲဝှချခဲ့ရတာကုန်သူ့ကိုလေးပေးမလို့ရှိဘူးအဲ့ဒါတွေကထားလိုက်အောင်တိတ်မပေါ်သေးဘူးနောက်ဆုံး तू ထိုင်သွားတဲ့နေရာလေးကို तू ထိုင်တဲ့နေရာကိုမတရီလို့ဆိုပြီးတော့တန်ရှင်းလုတဲ့လူတွေကနွားနိုးနဲ့ဆေးပြီးတော့ဒါအကျော်မသားထိုင်သွားတဲ့နေရာဆိုပြီးတော့ဆေးချော်နေတာကိုပစ္စည်းတဲ့နဲ့မေးကြရတဲ့စစ်သားတယောက်ကကြားသွားတယ်။အဲဒီကောင်ကြားသွားတယ်။ဝိတ္တုပါကျွမ္မသားဆိုရင်ဝေါသူ့အမေကဒီဝါသဘခတိယဟာမျိုးရိုးမစစ်ဘူးကျွမ္မသမီးသူလည်းကျွမ္မသားပဲဆိုပြီးတော့အဲ့ဒီစကလုံးကြားသွားဝိတ္တုပါနားရောက်သွားဝိတ္တုပါဘယ်လိုလုပ်ခဲချင်းအဲကြောင့်ဝိတ္တုပါကျင်းဝထားတာမင်းတို့ငါထိုင်တဲ့နေရာကိုနွားနုနဲ့ဆေးရင်မင်းတို့လေချောင်းသွေးနဲ့ငါမင်းတို့ကိုဆေးမယ်ဆိုပြီးတော့အဲ့မှာဖြစ်သွားတယ်။နောက်ဆုံးမှာဝိရတုပါအကုန်သူတို့တက်ပြတ်တက်ပြတ်တာ။ရာရွယ်အကွေမင်းနေအများကြီးတည်သွားတာ။ရသော်ဘုရားလည်းတက်တော်80အဲ့ဒီရွယ်မှာတန်ခွေတွေမျိုးတုံးလောက်အောင်တက်ခံရတယ်။ဝိရတုပါရဲ့ချီဥ်ကျော်စစ်ပွဲကြီးမှာဆုံးသွား။နော်အဲ့ချိန်မှာမြတ်စွာဘုရားအသက်80ဖြစ်ပြီကောသရမင်းကြီးကလည်းအသက်80ဖြစ်ပြီအဲ့နောက်ဆုံးတွေ့တဲ့နေရာလေးကမေရာလူပဆိုတဲ့တကဝိဟိုရင်းတကဝိမင်းကြီးပိုင်တဲ့ဒီကုန်းရွာလေးမှာမြတ်စွာဘုရားနေတဲ့အချိန်မှာကောသရမင်းကြီးကလာတွေ့တာအဲ့ဒီအချိန်မှာကောသရမင်းကြီးနန်းကျသွားတယ်ဝိတ္တုပနဲ့စစ်သူကြီးကအာဏာသိမ်းသွားတာအာဏာသိမ်းပြီးဝိတ္တုပကသူ့အခဲမကြေလို့ကလေသာချိန်တာတိုင်ဝင်မင်းတွေကိုသွားတတ်တာမြတ်စွာဘုရားအသက်80ရှိတယ်ကောသရမင်းကြီးလည်းအသက်80ပဲကောသရမင်းကြီးနန်းကြပြီသိမ့်မကြဘူးတိုင်ဝင်ကိုကျူးကျော်စစ်ပွဲဆင်နွှဲပြီးတော့တိုင်ဝင်နေတပ်ပြစ်တာအဲ့ဒါလို့တိုင်ဝင်မင်းတွေတတ်ခံရတာဘာကြောင့်လဲကြောင်းရှာလိုက်တော့ဇာတိထထရိုးရိုးအကြောင်းပြုပြီးတော့ခက်ထန်နေဘယ်သူနဲ့မှမတူဘူးဆိုတော့စိတ်ဓာတ်တွေများတယ်မာနထထမာမနာတွေကြီးရတယ်ကုတ္တထထအຫນွယ်နဲ့ပတ်သက်ပြီးတော့ကြီးကြတယ်ဒါကြောင့်မို့ကိုယ်မျိုးကိုကိုယ်အထင်ကြီးလွန်ပြီးသူများမျိုးကိုနှိမ်ချတယ်အဲကြောင့်တိုက်ဝိမင်းနေပျက်စီးတာ
ဲ့တော့ကောင်းသလားဆိုတော့မကောင်းဘူးအဲ့လိုကြီးတစ်ဖက်သားကိုနာကျဲလောက်အောင်လုပ်ပြီးတော့ကိုယ့်ကိုယ်ကိုအထင်ကြီးလွန်းတာဟာပျက်စီးခြင်းအကြောင်းပဲသူဟောတာမြတ်စွာဘုရားအဲ့တော့ဒါကြားပြန်တော့ဒါသားကနောက်တစ်မျိုးကြားခြင်းပြန်နေအထမံဘဂဝါပြုဟိကိပ္ပရာဘဝတော်မူခံဆိုပြီးနောက်ထပ်ရှစ်ခုမြောက်အကြောင်းကြားပြရစီပါတဲ့ဘာကြောင့်ဆုပ်ပျက်စီးမှုတွေဖြစ်ပါတယ်ဆိုသက်စွာပြရဖြစ်တယ်လူတယောက်ဟာအကျင့်ပြက်လာလို့ရှင်ဒါပြတော်အဖြစ်တော့ယောက်ျားတွေနဲ့ပတ်သက်တာဣတိထုတ်တော်သူရထုတ်တော်အခထုတ်တော်စာယောနရောယောက်ျားတွေကိုဥတီပြောတဲ့စကားဣတိဒုဒ္ဒဆိုတာအလွန်ကာမဂုဏ်ကိစ္စလိုက်စားတဲ့လူပတ်စံနေကုန်နေအဲ့ဒါအတွက်ပတ်စံနေပေးတော့ဘုရားဝင်လင်းလင်းပြောရင်မယင်ငယ်တွေအများကြီးထားတဲ့လူတွေပေါ့ပတ်စံနေပေးအဲ့လိုလူတွေအပ္ပဇံချမ်းသာလဲပဲဟိုပေးရဒီပေးရနဲ့သူစီဝါရေးတွေလဲပြက်တာအဋ္ဌိထုတ်တော်သူရထုတ်တော်ဆိုတော့အယက်သေးစားတောက်စားတဲ့ပုဂ္ဂိုလ်အခါထုတ်တော်ဆိုတာအကစားမဲ့တဲ့ပုဂ္ဂိုလ်လောင်ကစားတွေလှုပ်တယ်ဒါကြောင့်မို့လောင်ကစားဆိုရင်အဝတ်တောင်ချုပ်ပြီးပေါင်ပြီးတော့ကစားတယ်လေအယက်ကလည်းပဲတူတူပဲရှိတာတွေအကုန်ပေါင်တောက်တယ်လေအဲ့တော့အဲ့ဒီကိရိယာပစ္စည်းတွေဆုံးရှုံးတယ်အဲ့တော့အဲ့လိုပုဂ္ဂိုလ်မျိုးတွေဟာစီးပွားပြက်ပြီးတော့ဆုံးရှုံးနေနေသွားရတယ်ဒါလည်းပဲပျက်စီးခြင်းအကြောင်းစီးပွားလည်းပျက်စီးတယ်လူလည်းပျက်စီးတယ်ယောဂလည်းရတယ်ခွန်သိက္ခာလည်းထိခိုက်တယ်ဒီလိုရသော်ပြားဟောတဲ့အခါမှာနောက်ကြောင်းတစ်ခုကိုသိခြင်းနဝေမံဘဂဝါပြုဟိကိမ္ပရာဘဝတော်မူခာနောက်ထပ်၉ခုမြောက်ပျက်စီးခြင်းအကြောင်းကိုဟောပါအောင်ဗျာတဲ့ဆိုတော့သစ္စာဗျာ၉ခုမြောက်ကိုဆက်ဟောတယ်ဒါလည်းလောကမှာရှိတဲ့အရာတွေပဲတေဟိဓာရေဟိအတန်ဒုထောဝေတိယတုပထုတ်တတိဒုတ်တတိပရဓာရေတုတံပရာဘဝတော်မူခာဆိုလိုတဲ့အဓိပ္ပာယ်ကတိဟိတာရိဟိတန်တုတ်တော်ကိုရင်ထိမြင်လက်ထက်ထားတဲ့ကိုရဲ့အင်းအောင်ရှင်မနဲ့မကျင့်တတ်တဲ့ပုဂ္ဂိုလ်တယောက်ဟာဝေတိယတုပတ္တတိစွာပြည့်စံနဲ့ပြောပါတယ်ဒုတ်တတိပရဒါရိတုသူတော်ဘာမယားရိနဲ့တော့ပြောပါတယ်အဲ့ဒီပုဂ္ဂိုလ်ဟာပျက်စီးတယ်ဒါလည်းယောက်ျားရည်နဲ့ပတ်သက်ပြီးပြောတဲ့စကားပဲเนาะအဲ့ဒါနဲ့ပတ်သက်ပြီးအများစုကဒီလိုဖြစ်တတ်တယ်ဆိုတော့မြတ်စွာဘုရားဟောတယ်အဲ့တော့နတ်သားကနောက်တစ်ခုဆက်မေးပြန်တယ်ဓတမံဘဂဝါပြုဟိကိမ္ပရာဘဝတော်မူခံအရှင်ဘုရားတဲ့ဆယ်ခုမြောက်အကြောင်းလေးတော့ဟောပါအောင်ဘာကြောင့်ဒုတိယဟောပျက်စီးရတယ်လဲအဲ့ဒီမှာကြတော့ဒါလည်းယောက်ျားရိနဲ့ပတ်သက်တာပဲတော့လောကမှာအိန္ဒိယယဉ်ကျေးမှုအရာကတော့ဒီပြည်နိုင်ငံတွေလေအများစုကြည့်မယ်ဆိုရင်တော့စီးပွားရေးကိစ္စတို့ပါတို့အိန္ဒောင်ဦးစီးဆိုတာယောက်ျားဝင်ပြောကြတာဗျာလေနော်မြို့သူကြီးဦးဆောင်တာလည်းရှိပါတယ်ရှိတာခဏိခေတ်မှာတော့မြို့သူကြီးတွေရှေ့တန်းတက်လာတာတွေအများကြီးပေါ့ရှိခေကတော့မျိုးသားတွေရှိမှအမျိုးသားတွေရပဲဦးစီးဆောင်ရဲ့လှုပ်သွားတာအမျိုးသားပြည့်စည်ရင်ကိုပြည့်စည်ကုန်ညာအဲ့တော့ဒါတွေကအခုဟောခဲ့တဲ့အကြောင်းတရားတွေကအမျိုးသားတွေနဲ့ယူပတ်သက်တာတွေဟောတာများဆိုပြအိမ်တော်တစ်ခုဟာအမျိုးသားတွေကဦးဆောင်နေတာဖြစ်သောကြောင့်ဒီမျိုးသားတွေရောပြည့်စည်သွားရင်အိမ်တော်လည်းပြည့်စည်သွားနိုင်တယ်ပေါ့နော်ဒါကြောင့်ဝပြည့်စည်ခြင်းအကြောင်းကိုဒီလိုဟောတယ်အခုနောက်တစ်ခုမေးတဲ့အခါကျပါပြောတော့အတ္တိတယုပနောပောသောအာနေတိတေမရုဋ္ဌနေအတ္တိတယုပနောဆိုတာအရွယ်လွန်သွားပြီအသက်80 80 90အဖိုးကြီးဖြစ်သွားပြီ
အတ္တိတယွဘနောအွယ်နှောင်းတဲ့အခါမှာအာနေတိတေဝရုထဏီအမျိုးသမီးငယ်ငယ်လေးကိုအိမ်တော်ပြုထားတဲ့တဲ့တော့အွယ်ကြီးမှအမျိုးသမီးငယ်ငယ်နဲ့အိမ်တော်ပြုတဲ့ယောက်ျားဟာတဲ့တတ္တဣဒ္ဓနတုပတိသူ့ဘောမှာစိတ်မချလို့အေးရေးပြက်မအိမ်နိုင်မစားနိုင်ဖြစ်လာပြီးတော့ပျက်စီးဆုံးရှုံးနိုင်တယ်ဒါပြောတာနော်ပြစီဆုံးရှုံးသွားရတယ်တော့ဒါလည်းပဲလောကကြီးမှာရှိတဲ့ကိစ္စတွေပဲပေါ့နော်တော့နောက်ဧကတတမံဘဂဝါပြုဟိကိမ္ပရဘောတော်မုခအရှင်ဘုရားတဲ့စိတ်တစ်ခုမြောက်ပြစီခြင်းအကြောင်းကိုဟောပါအောင်ဆရာမြတ်စွာဘုရားပါပြောဒါကြတော့ခြင်းတွေနဲ့ဖြေလိုက်ခုနယောက်ျားလေးနဲ့ပသက်တာလေးပဲဖြေပြီးတော့ဧထိန်တွန်ထိန်ဝိကိရဏိပုရိသဝါပိတာရိသိဣတရိယသမေထပေတိတံပရဘောတော်မူခံစီပွားရေးလုပ်ငန်းတစ်ခုအိမ်ရဲ့စီပွားဗာစီပွားပဲဗာပဲဖြစ်ဖြစ်ကိုလုပ်တဲ့စီပွားတစ်ခုမှာဒီတွန်ထိန်ဝိကရဏိတွန်ထိန်ဆိုတာအသုံးစွဲကြီးတာတွန်ထိန်လို့ခေါ်တယ်အတော့အစားရှိတယ်ပစ္စည်းမဲ့တယ်တွန်တိန်ဆိုပစ္စည်းမဲ့တယ်နော်အစာမဲ့တယ်တချို့လူတွေကပစ္စည်းမဲ့တယ်အစာမဲ့တယ်ဝိကိရဏေသုံးဖြုံးကြီးတယ်အဲ့တော့စီးပွားရေးလုပ်ငန်းမှာတဲ့အစာမဲ့အတော့မဲ့အပြောပြောမဲ့တဲ့အမျိုးသမီးပဲဖြစ်စေအမျိုးသားပဲဖြစ်စေအသုံးဖြုံးကြီးတဲ့အမျိုးသားပဲဖြစ်စေအမျိုးသမီးပဲဖြစ်စေခန့်အပ်ထားလို့ရှိရင်အဲ့ဒီစီးပွားပျက်စီးတယ်လို့ဆိုလို့ရနော်ဒါတော့အမျိုးသားလဲဆိုင်တယ်မျိုးသမီးတွန်တိန်ဆိုတာအစားတော့မက်တယ်မက်တယ်အစားမက်တယ်အစားမက်တဲ့သူကလဲစားရပဲလေတခါလေးကျစားရအောင်ပြောလို့မှမရဘူးဆေးကြီးကြီးပေးပြီးဝယ်စားရမျိုးတွေစားမဲ့တယ်ဆိုရဲသူကမကောင်းတာမစားအောင်ကောင်းတာမစားတယ်အော်ဝိကိရဏိပတ်စံကိုဖြုံးတယ်အစားမဲ့တယ်ပတ်စံဖြုံးတယ်အဲ့ဒီအမျိုးသားအမျိုးသမီးကိုလှုပ်ပိုင်ခွင့်နေပေးပြီးအနှင်းထားပြီးတော့စီးပွားရေးလုပ်မယ်ဆိုလို့ရှိရင်ဒါပျက်စီးခြင်းအကြောင်းပဲသူဖြုံးတာနဲ့ကုန်မှာပေါ့နော်သူဖြုံးတာနဲ့ကုန်သွားနိုင်တယ်အဲ့လိုမြတ်စွာဘုရားကဟောတယ်အဲ့ဒီတော့နောက်တစ်ခုထပ်မေးပြန်တယ်ဒွါရတမံဘဂဝါပြုဟိကိမ္ပရာဘဝတော်မူခံမြတ်စွာဘုရားနောက်ဆယ်နှစ်ခုမြောက်ပျက်စီးခြင်းအကြောင်းတစ်ခုလေးကိုနားပြရစေအောင်အဲ့ဒါလေးကိုဟောပါအောင်လို့ဆိုအပ္ပဘောဂောမဟာတနောခတ္တိယေစာတေကုလေဒီဘယင်းသားတော်တူဟာသူကသူ့အမေဖေဘယင်းကသိပ်မချမ်းသာဘူးဒါပေမဲ့သူကသိပ်ပြီးတော့လောဘကြီးတယ်အာနာသိပ်မဲ့မောလွန်အားကြီးတယ်တော့အာနာသိပ်မဲ့မောတော့အားကြီးတယ်ဒါပေမဲ့သူတို့ကငွေကြေးတဲ့နဘယင်းဆိုတဲ့ငွေကြေးတဲ့နမချမ်းသာဘူးအာနာသိပ်မဲ့တယ်အဲ့တော့ကိုယ်တိုင်းပြည်နဲ့ကိုမကျေနပ်တဲ့အခါကျတော့တခြားတိုင်းပြည်ကိုချူးကျော်ပြီးတော့စစ်တိုက်တယ်ကိုနဲ့ကိုမကျေနပ်လို့အဲ့ဒါတနင်္ဂနွေနဲ့တနင်္ဂနွေတိုက်တယ်လေချူးကျော်ပြီးတော့ဗမာရာဇဝင်ဖမ်းလိုက်လို့ရှင်တော့ဒါတွေကခဏခဏတွေ့နေနော်ပြည်သွားတိုက်လိုက်ဟန္တာဝရီသွားတိုက်လိုက်အင်းဝတိုက်လိုက်အကုန်လုံးတိုက်နေကြတာအဲ့ဒါကျူကျော်စပွဲတွေကအများကြီးပဲလေသူမင်းနဲ့သူနေကြတာရက်ခိုင်သွားတိုက်တာလည်းရှိတာအဲ့တော့အာနာမေမောပြီးတော့အဲ့လိုတခြားနိုင်ငံတခြားသူများရဲ့ပိုင်နဲ့ကိုကျူကျော်ပြီးတော့တိုက်ခိုက်တတ်တယ်အာနာအုပ်ဆိုးလို့တဲ့ဣဂရိဘီရင်ဖြစ်ချင်လောကြီးတဲ့မင်းသားတွေကဒါပျက်စီးဆုံးရှုံးနိုင်တယ်တခါမဟုတ်တခါ
လူဆိုတာအမြဲတမ်းနေနိုင်မှာမဟုတ်ဘူးအဲ့တော့ဆုံးရှုံးသွားနေတယ်စစ်ပြုသည့်အတွက်ကြောင့်ကိုယ်မှာဆုံးရှုံးမှုတွေအများကြီးဖြစ်နိုင်တယ်အဲ့လိုမြတ်စွာဘုရားကဖြေလိုက်တဲ့အခါမှာနောက်ထပ်သူကဆက်မေးနေဦးမယ်အခုက12ခုမြောက်အထိရှိသွားပြီ73ခုမြောက်14ခုမြောက်နဲ့နောက်1000မြောက်1000မြောက်ထိအောင်မေးဦးမယ်ဆိုရင်မြတ်စွာဘုရားကတော့ဖြေနေမှာပဲဖြစ်နေမှာပဲလောကမှာပျက်စီးခြင်းအကြောင်းတွေအများကြီးရှိတယ်။ကြီးပွားတိုးတက်ခြင်းအကြောင်းတွေလည်းအများကြီးရှိတယ်။အဲ့တော့မေးတဲ့နတ်သားကနည်းနည်းပါးညောင်းလာစိတ်ထဲမှာအဲပျက်စီးခြင်းအကြောင်းတွေလည်းများလိုက်တာဆိုပြီးတော့သူကဆက်မမေးတော့ရှေ့ဆက်သူမေးနေလို့ရှင်ဘုရားဖြေနေဦးမှာပဲအဲ့တော့သူတလောင်းနဲ့ပဲသူကခြေနှက်လိုက်တယ်ပေါ့နော်အဲ့မှာအမားလေးကတော့အကယ်၍တဲ့သူဆက်မေးနေမဲ့ဆိုလို့ရှိရင်တော့မြတ်စွာဘုရားဆက်ဖြေနေဦးမှာပဲတဲ့ဒါကြောင့်မလို့သူကဒီနေရာပဲရပ်လိုက်တယ်ရပ်လိုက်တဲ့အခါကျတော့မြတ်စွာဘုရားကဏီကုန်းချုပ်လိုက်တယ်ဣတိပရဘဝေလောကေပန္ဒီတောသမဝိခိယအရိယောဒသနသမ္ပန္နောသာလောကံသစ္စတိတိဝံဆိုဒီစကားလေးနဲ့ဤကိုချုပ်တာလောကမှာရှိတဲ့ပျက်စီးကြောင်းတရားတွေကိုအလင်းနဲ့ထားပြီးတော့ပညာရှိတဲ့ပုဂ္ဂိုလ်ကစဉ်းစားပါဒီထဲမှာမပါတဲ့ပျက်စီးကြောင်းနေနဲ့ရှိအောင်မယ်အခုပြောတဲ့ပျက်စီးကြောင်းတွေကြောင့်ပျက်စီးရတဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်အဲ့ဒီဆိုရပျက်စီးကြောင်းတရားတွေကိုအတိညာနဲ့အလေးနဲ့ထားပြီးတော့ဆင်ញင်စဉ်းစားပါတဲ့အဲ့လိုဆင်ញင်စဉ်းစားပြီးမှန်ကန်တဲ့အမြင်ရှိတဲ့ပုဂ္ဂိုလ်တယောက်ဟာပျက်စီးဆုံးရုပ်ချင်းကိုရှောင်လွဲပြီးတော့ဉာဏ်ဉာဏ်နဲ့ဘဝကိုရောက်နိုင်ပါတယ်လို့မြတ်စွာဘုရားအဲ့လိုဤကုန်ချုပ်လိုက်တာနော်ဤကုန်ချုပ်လိုက်တာအဲ့တော့တရားနာနေတဲ့နတ်တွေကလည်းဒီလောကပျက်စီးနိုင်တယ်ဒီလောကလည်းပျက်စီးနိုင်တယ်ဒါကလည်းပျက်စီးနိုင်တယ်ဆိုမြတ်စွာဘုရားဟောတော်တာပျက်စီးခြင်းကြောင့်လေးပဲအဲသူတို့စိတ်တက်ကြလာတယ်လူတွေကြည့်လိုက်ရင်အဲ့လိုမျိုးတွေများနေတဲ့အခါကျတော့ထိုးနှပ်ပြေတော့နာဝီရတော့တိုးတော့မှမဟုတ်ပါဘူးဆိုစိတ်ပြစ်ထားလဲပါမှာပေါ့နော်ဆွေးလာတဲ့ခကြီးတဲ့မှာစိတ်ပြည့်ဖွယ်ကောင်းတဲ့လူတွေကများလာတယ်ဒီဖြစ်ပျက်တွေကများလာလို့ဒါတွေကဆိုးပျက်စီးကြောင်းဖြစ်တယ်ဆိုသူတို့ဟာဆိုးပျက်စီးကြောင်းအကုသိုလ်တရားတွေရဲ့အပြစ်ကိုဆင်ញင်းဆင်ញင်းရင်းနဲ့မြတ်စွာဘုရားတရားရဲ့အနှစ်သာရကိုသိပြီးတော့သောတပန်ဖြစ်သူဟာဖြစ်တဂရကံဖြစ်သူဖြစ်အနာဂံဖြစ်သူဖြစ်နတ်တွေဆိုတာညံထက်တယ်သူတို့သိညံထက်တယ်ပျက်စီးကြောင်းတရားတွေကိုနားထောင်ရင်းကနေပြီးတော့အော်ဒီအကြောင်းတွေကြောင့်ဒါတွေဖြစ်တာပါလားဆိုပြီးတော့အဲ့ဒီအကြောင်းတွေပေါ်မှာအလေးနဲ့ထားဆင်ញင်စဉ်းစားရင်ကနေပြီးတော့စိတ်ထဲမှာဒီမမှန်ကန်တဲ့ကိုကျင့်သီလပြည့်ပြားတဲ့အကြောင်းတရားတွေကိုဆင်ញင်စဉ်းစားပြီးကိုကျင့်သီလကိုရက်တံဖို့သိပြီးကိုကိုကိုပြင်ဆင်ဖို့စိတ်ထဲမှာပြုပညာတဲ့နတ်တွေဟာတရားဥတရားမြတ်ရသွားတာတွေဟာကိန်းကနနဲ့တောင်မှတ်သားလို့မရဘူးတဲ့အများကြီးပဲလာတာလည်းအများကြီးကိုအဲ့နတ်တွေဟာခုလိုပဲမြတ်စွာဘုရားဟောကြားတဲ့အကြောင်းတရားတွေကိုနာရင်ကနေပြီးတော့တရားဥတရားမြတ်ရသွားကြတယ်တဲ့အဲ့တရားဥတရားမြတ်ရတဲ့နတ်တွေရဲ့အရေးအတွက်ကဘလောက်တုံးဆိုဘလောက်ရဲ့လို့မတမ်းမတင်နိုင်တော့များပါတယ်လို့ဒီလိုအဆုံးသတ်ထားတယ်နော်မြတ်စွာဘုရားကိုယ်တိုင်ကတော့ဣတိပရဘုဝေလောကေလောကမှာပျက်စီးကြောင်းတရားတွေဒီအချက်ဒီအချက်တွေကိုအရိယောသမပန္ဒီတောသမဝိခိယအတိညာရှိတဲ့ပုဂ္ဂိုလ်ဟာအလေးနဲ့ထားပြီးတော့စဉ်းစားပါတဲ့အဲ့ဒီအလေးနဲ့ထားပြီးတော့ဆင်ញင်စဉ်းစားပြီးမှန်ကန်တဲ့အမြင်နဲ့ပြည့်စုံမဲ့ဆိုလို့ရှိရင်ဉာဏ်ဉာဏ်တဲ့ဘဝတစ်ခုရောက်ပါတယ်ဉာဏ်ဉာဏ်တဲ့ဘဝဆိုတော့တိုးတက်တဲ့ဘဝကြည့်ပေါ်တုတ်တက်နိုင်တဲ့အနေထားမျိုးရရှိနိုင်ပါတယ်လို့မြတ်စွာဘုရားကဏီကုံချုပ်လိုက်တာဖြစ်ပါတယ်။ဒါပရဘဝတုတ်အနှစ်ချုပ်ဖြစ်ပါတယ်။ဒ
တရားချက်ခင်သူတို့ရှင်ပြိဋ္ဌာန်ပေါင်းတို့လူလောကကြီးရဲ့ချိပွတ်တုတ်တက်မှုဆိုးရပြပြမှုဆိုတာတွေဟာဆံရဆံရအကြောင်းတွေကြောင့်မို့လို့ချိပွတ်တုတ်တက်တာဖြစ်တယ်လို့ဆိုးရပြပြမှုလည်းဖြစ်တယ်။ဒါကြောင့်မို့ချိပွတ်တုတ်တဲ့အကြောင်းတွေကိုလက်ခံကျင့်သုံးပြီးဆိုးရပြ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 စေနိုင်တဲ့အကြောင်းတွေကိုတတိထားရှောင်ရှင်ခြင်းဖြင့်ဆိုးမှုကိုကာကွယ်နိုင်တယ်ဆိုတာကိုယ်စီကိုယ်စီမှတ်သားပြီးဆိုးပြပြမှုမရှိအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်စင်စင်နပတ်တော်ရာဓမ္မပူဇာလူတော်ကြီးများဆက်ကဲလူတိုင်းချင်းအစီအစဉ်ကိုကျောင်းဝဲလူရှင်မိသားစုမှဆရာတော်ဘုရားကြီးအားဆက်ကဲဆောက်ပါကြပါမည်ရှင်ဘုရားအပိတော်ခြေတော်သောဥခိုက်၍ယုံသေးစွာရှောက်ကားပါဗျာ။ပြန်ပါတွင်တရားဝဲကြီးများကျင့်ဘပူဇော်ရန်ခက်ခဲသည့်ယနေ့ချိန်ပါတွင်တရားပိတော်လူမိသားစုမှာအွန်လိုင်းသူတရားတွင်ဝဲကျင့်ဘပူဇော်ခြင်းကိုရှင်းပြပြသနာသည့်အတွက်တရားပိတော်လူမိသားစုမှာကျေးဇူးပြုတင်ရှိပါကြောင်းရှောက်ကားပါဗျာ။ရာမီတော်တို့မိမတ်ကြည်လင်းနဲ့တွင်ဆောင်ပြီးပြည့်ဝင်တဲ့အတိုင်းအဖြစ်ကျင့်ပါပူဇော်သောဓမ္မသမင်နေ့တွင်ရာမီတော်တို့မိသားစုမှဆရာတော်ဘုရားကြီးအားဓမ္မပူဇော်လူတော်ငယ်ချက်သိမ်းပါတဲ့တိတိကိုဆရာတော်ဘုရားကြီးဤသက်မီရာသာတော်မှတစဉ်လူသေးစွာဆက်ကတော်ကြောင်းရှောက်ကားတတ်ပါသည်ဟာကျေးဇူးတော်ရှင်ဘမုကကျုပ်ဆရာတော်ဘုရားကြီးချင်းချင်းနဲ့မှမှဖြစ်သက်တော်ရာကျော်ရှိပါစေကြောင်းကိုတရားပြတော်မူအသာသူမှသုတောင်းတာပို့တာကြောင်းခြေတော်ဆုံးဥခိုက်၍ရုတ်သေးစွာရှောက်ထားတတ်ပါသည်ဟာဆရာတော်ဘုရားကြီးကျမ်းမှချမ်းသာစွာဖြင့်သက်တော်ရာကျော်ရှိပါစေဗျာဆက်လက်၍ဒီစင်နံပါတ်၄ရာကျေးဇူးတော်ရှင်ဘမဖာကျုပ်ဆရာတော်ဘုရားကြီးခံမှာဒီလူများကိုဆွေးဆွေးတော့အတွက်ရေသက်သုံးချပြမှာကြရင်ဖြစ်ပါပါတည်ဘုရားဖြာပတိစွာရှောက်ထားအပ်ပါဘုရားအယုံပြုကြပြီအရှင်ဖေယဖေယတွေတော်တို့သည်ဓမ္မအတိညာရှားရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရှားရှိစေရန်ရှိတန်ကြလျင်ဓမ္မသဘင်ဆင်းခြင်းပါပြုလို့ကြ၍အမတဒါနာဓမ္မဒါနာတရားအလှူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုရိုသေလေးမျက်စွာမှတ်မှတ်သားသာအာယုံထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုဓာတဘဝုထုအစူစူတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအားထုတ်ပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းအထောက်ပံ့ဖြစ်ပါစေသာအရှင်ဖေယျဤကောင်းမှုဤအဖို့ဘာကကိုအမိအဖာအဖိုးအဖွာဆရာသမားမှစ၍ကဘာသူကဘာသာလူနတ်မြမာတတဝအများတို့အားအမြအမြဝေငှပါကုန်၏ကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍
ကိုစိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်တည်းအာလုံးကြာကြာများအများအများအများယူတော်မူကြအလုံးလုံးအာသာသနာစေရန်ဒိဋ္ဌတုသာ